ူအိမ်တင်ထူအိမ်တင်ဆိုရင်အတန်းချိုတာလုံးနဲ့အစိုးတော်တေးတန်ရှင်လို့တိပြီးဖြစ်ကြပါတယ်အခုလိုတေးသချင်းနေဖန်ဒီရေးသားတီးဆိုခဲ့တဲ့တေးသန်ရှင်ထူးအိမ်တင်ဟာအခု2015ခုနှစ်ဩဂုတ်လ14ရက်နေ့မှာဆိုရင်သူ့ကွယ်လွန်ခြင်း17နှစ်ပြည့်ပါဒါကြောင့်လည်းပဲနှစ်စဉ်ဩဂုတ်လ14ရက်တိုင်းမှာအမှတ်တရအဖြစ်ထူးအိမ်တင်အောက်မေ့ပွဲအခမ်းအနားဒီတီးဆိုဖျော်ဖြေပွဲတွေကိုကျင်းပပြုလုပ်ဆင်နွှဲကြပါတယ်ဘာလို့ပြောရင်လဲဆိုတော့ဒီနေ့ဒီလူငယ်ပြည်သက်တွေတက်တက်ကြွကြွသူရဲ့ငင်းဆိုတဲ့ရပါဘယ်ဘက်ကငုပ်ပါခဲ့တာမဟုတ်ဘူးအောင်မြင်မှုတစ်ခုဆိုတာစိတ်ကိုရောမရဘူးဆိုတာအဲ့ message ကိုတော့ပေးရမင်းအပြင်ဆယ်နှစ်တာထူးအိမ်တင်ပွဲတော်ကိုမနစ်ကဩဂုတ်လ23ရက်ညကရန်ကုန်မြို့မှာကျင်းပနေတာပါ
ကဂီတပွဲကိုတော့ Iron's Cross ရဲ့တိကတ်မှုနဲ့စတင်ခဲ့ပြီး The Tree Dream Century The Isis Emperor ROS Big Back စတဲ့ဂီတဝိုင်းတွေကအစိုးရ30ကျော်ထူးဟင်တင်အမှတ်တရတချင်းနေတီဆိုသွားခဲ့ကြသလိုပရိသတ်တွေကလည်းယုံပြည့်ယုံရှံအားပေးခဲ့ကြတာပါတင်ခေါ်ကိုကျော်မြင့်လွင်ကိုဖခင်ဦးထွန်းမြင့်မိခင်တော်မြရင်တို့က1963ခုနှစ်ဇူလိုင်လ1ရက်ကပသိမ်မြို့မှာမွေးဖွားခဲ့တာပါဒီရစားမြန်ကုကွေးနေလာနားတော့ခဲ့ရပါအဲသူကဒီအစူတော်တယောက်အသေးစရာတယောက်ထပ်ဖို့ဒီဂီတအမှုပညာရှင်ဂီတပညာရှင်တယောက်အနေနဲ့အဲလေးစားရတယ်လို့ပြောသူတည်တော့မြန်သူတချင်းနေသူအတန်းနေသူရထားတဲ့တချင်းနေတော့ကျွန်တော်ကြံ့နေခဲ့ပါပါပဲ1986ခုနှစ်မှာပထမဆုံးတေစီဒီနာယီဘော်မှမျက်ရည်စက်များစတင်ထွက်ရှိလာပါတယ်1988ခုနှစ်မှာမော်ဆရာအိမ်မက်1989ခုနှစ်မှာတက်ငိန်အတ္တပုံဆောင်ခဲမြာအကျဉ်းနာအိမ်မက်1991အရင်တိုင်းစကလုံးမရှိတဲ့ကောင်းကင်မြို့ပြလက်ရောင်တန်းကျင်ဝင်ရိုးစွန်မီအမေတော့မဟုတ်အကျွမ်းမဲ့မြစ်တာတော်အစရှိတဲ့တေးစီးဒီတွေထုတ်ဝေခဲ့ပါတယ်မကွယ်လွန်ခင်နောက်ဆုံးအတန်သွင်းယူခဲ့တဲ့အခွေချမ်းအပါဝင် CD ပေါင်း16ခုထုတ်ဝေခဲ့တာဖြစ်ပါတယ်ငငယ်တည်းကကျွန်တော်ပုံနဲ့အသိမတက်ဘူးဗျာဘာဆိုတော့ तू ကကျွန်တော်အမေဆိုတော့ကျွန်တော်ကတော့ငငယ်တည်းကကျွန်တော်အဖေပဲဗျာအဖေဆိုတော့ဟိုအဲ့တော့ဟိုကျွန်တော်စိတ်ထင်တော့ကျွန်တော်အမေကသူ့ကိုပိုချစ်တဲ့ထင်တာပဲလားဆာကျွန်တော်ဒါပြီးတော့ဟိုတော်တော်များများလဲဗျာဟိုဒါကတော့ဖြစ်နိုင်ပါတယ်ဘာလို့ကျွန်တော်ဆိုလဲအခုကျွန်တော်အဲ့တော့ကြတော့ကျွန်တော်သားလေးတယောက်မွေးထားပဲကျွန်တော်သားကျွန်တော်ရှိတာပေါ့နောက်တယောက်ထပ်လာရင်ဒါပေမဲ့ပထမဆုံးရတဲ့သားတော့ဟိုမဟိုဘယ်သူပုံများတယ်နည်းတယ်မပြောနိုင်ဘူးလောက်ပုံစံချင်းတော့မတူနိုင်ဘူးဒါကျွန်တော်ကိုရင်းစားလို့ရပါတယ်နည်းနည်းလေးတော့ကျွန်တော်တို့ ਨੇ အသက်ကွာတဲ့ခါကျတော့ကိုငှက်ကိုမှတ်မိတယ်လို့ဆိုလို့ရှိရင်တော့ကိုငှက်စပင်ရှင်နဲ့ဟောအဲ့ရိုက်ချင်းကရက်ကွက်ထဲမှာလဲစပင်ရှင်ရဲ့လူကအနေပါတယ်အဲ့ချင်းတွေကကိုငှက်ကစပင်ရှင်နဲ့အဲ့ဘောင်းမိတ်ရှင်နဲ့နမလေးနဲ့သွားနေတဲ့ပုံရိပ်လေးတော့အများနဲ့မှတ်မိပါတယ်။ခုနှစ်ပြည့်မှာလားမပြည့်ဘူး။လောက်ခဲ့တော့ကျွန်တော်ဘောပင်လေးနဲ့ရေးတာ။ခုကတော့ကာလကြာတော့ဘောပင်ရဲ့မှင်တွေကတဖြည်းဖြည်းအယောင်လွင့်သွားတော့မှုဝါးဝါးဖြစ်သွား။ပြီးတော့ပုံလေးနဲ့ပို့ပြီးတော့တိုက်တယ်ဆိုပြီးတော့ကိုနေစွန်နိုင်ပြောပါတယ်။ဝေးသွားတဲ့ကအဲ့လိုမျိုးပဲမှုန်သွားတတ်တယ်ပေါ့။အဲ့ဒါလေးကိုပြန်တင်ပေးပါဆိုတော့အဲ့နဲ့လေခုနှစ်ပြည့်တော့ကရေးထားတဲ့ပုံလေးကျွန်တော်ပြန်တင်ပေးကျွန်တော်လူပြိုပေါက်ဖြစ်တဲ့ချိန်မှာဒီနိုင်ပေါ်မြေစမြားဆိုတာတအားနာမကြီးတဲ့ချိန်အဲဒီချိန်မှာကျွန်တော်တို့လူပြိုပေါက်တွေဖြစ်ပြီးတော့သူ
အဲ့ဒီအတချင်းတွေကျွန်တော်တို့ကဆိုကြတာပါဗျာလမ်းမေးမှာဆိုရဲလူငယ်ဘွားပေါ့အဲ့ဒါပြီးတော့အရေးခင်တွေဖြစ်ကြတယ်အရေးခင်ဖြစ်ပြီးကျွန်တော်တို့တွေတခြားဟိုရောက်ဒီရောက်ဖြစ်လဲပြီးတော့ပြန်လာတယ်အဲ့ပြန်လာတဲ့အချိန်မှာကျွန်တော်တို့အမှတ်တရဖြစ်နေတာပေါ့နော်ပြန်လာတဲ့အချိန်ကျမှကျွန်တော်တို့ဟိုမော်ဆီယာအိမ်မက်ပေါ့ဒုတိယခွေထွက်လာတယ်အဲ့မှာလဲကျွန်တော်တို့ကပူခိုက်သွားတော့ပေါ့မော်ဆီယာအိမ်မက်တဲ့တချင်းတွေဆိုရင်ကျွန်တော်တို့တအားကိုကြိုက်တယ်အခုချိန်ဒီကျွန်တော်တို့ကစိုးသေးတဲ့အဲ့တချင်းတွေအဲ့မျောလင်းချက်တာမထားခဲ့ရင်တော့နောက်ပြီးတော့ဟိုမြေဝဲုံပါနော်မြေဝဲုံဆိုရင်တော်လေးကိုသဘောကျတယ်ကျွန်တော် Facebook မှာလည်းအဲ့ဒီချင်းလို့တင်ထားရပါတော့ဟိုသူကသူ confidentiality set ပြီးတော့ဆိုသွားတာဥမာနိုင်ငံပေါ်မြေဆက်များလို့ပြောဆိုရင်သူအများအားဆိုတာများတယ်ဗျအဲ့အဲ့ကျွန်တော်စိတ်တင်တော့နိုင်ငံပေါ်မြေဆက်များရှိမယ်ပြီးဒီနေ့နေ့တော့ချက်လာလိမ့်မယ်ဆိုတာရှိတယ်ဗျအဲ့အဲ့နှစ်ပုတ်လောက်ကတော့သူတောက်လျှောက်အများအားဆိုတယ်ဒါပေမဲ့ဘယ်တော့မှမဆိုတဲ့ချင်းတော့ဝေးသွားတဲ့အခါသူတချင်းလေးတွေကိုကျွန်တော်ကတော့ရိုးရိုးသားသားပြောမယ်သူရင်ဘတ်ထဲကလာတဲ့တခြင်းဟာတောယော်ကြီးမရဘူးအဲ့တော့တောယော်ကြီးလူကိုကျွန်တော်တို့ကလေမစိုးစေချင်ဘူးခင်ဗျာဒါပေမဲ့ဆိုပါရင်ဘတ်ထဲကပေါအောင်ဆိုပါအလူမညာသမားစစ်တယ်ဆိုရင်အလူမညာသမားကိုလေးစားပါဒါလေးကျွန်တော်ပြောချင်ပါတယ်ခင်ဗျာဒီလိုနှိပညာရှင်မျိုးတွေပသင်ရထွက်တယ်ဆိုတာမျိုးရှင်မျိုးဝိုင်းကြီးလူနှိပညာရှင်မျိုးမန်းလေးကထွက်တယ်လို့မျိုးလေကျွန်တော်တို့ပသင်ရလည်းဒီလိုမျိုးနှိပညာရှင်ထွက်လဲဆိုတော့သိနေကြတာမှာဟုတ်ပြီဆိုလဲနာမည်တစ်လုံးရောက်ဖို့သူပေါ့ပေါ့တန်တာမရခဲ့ဘူးတငယ်ချင်းတွေကလည်းအများကြီးပံ့ပိုးခဲ့တယ်ပြီးတော့ဂုံယူတာပသိမ်မျိုးရဲ့တေးဆရာတေးဆူဆရာကဗျာဆရာဝတ္ထုရေးဆရာဆိုတာကိုလေးကိုကျွန်တော်တို့ကပို့ပြီးတော့အမှတ်တရပို့ဖြစ်ပါတယ်ထူးအိမ်တင်ဟာ2004ခုနှစ်ဩဂုတ်လ14ရက်နေ့မှာကွယ်လွန်သွားခဲ့တာအခုဆိုရင်17နှစ်မြောက်ပါပြီသူကွယ်လွန်ချိန်ဇနီးမတ်တော်တော်ထွေးသမီးမိကွန်တော်တို့ကြံရစ်ခဲ့ပါတယ်ကျတဲ့လူပညာနဲ့ပရိသတ်တွေကတိတိစိတ်ဘောကတွေမှာလုံးဝဆုတ်ခေါ်သွားပြီမယ်ကျွန်တော်တို့ကသူ့ဘယ်တော့မှမမိဘူးအားကြောင့်လဲဆိုတော့ကိုငယ်ဂီတလောက်ကဖြတ်တန်းသွားလောက်ပေါ်နေတာသူ့လိုလူမျိုးမရှိသလောက်ရှားပါလေဆိုပါရောတီးပါရောရှေးပါရောဘုံတော့သူကွယ်လွန်ခဲ့ပေမဲ့လည်းသူ့ရဲ့တေးတန်ဒီကတော့ဖြင့်ရှင်တန်နေစေဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ